မေလ15ရက်နေ့မြမအလင်းသတင်းစာမှာပါတဲ့ရင်ကျော်ရှင်းလင်းပေးတဲ့ပြည်သူကိုရင်းနှီးအဖွဲ့ကနေပြီးတော့ခုံပြုပွဲပြုလုပ်ကျင်းပပေးခဲ့ပါတယ်ဒီသတင်းကိုဒေါ်လေးလေးမွန်ကပေးပို့ထားတာပါမေလ14ရက်နေ့မနက်ပိုင်းမင်္ဂလာတောင်မြုပ်မြို့နယ်ဒေါ်သိန်းတင်လန်းနဲ့အထက်ပန်းစိုးရန်လန်းမိပွိုင်မှာမိပွိုင်လဲပြက်နေသလိုရင်ထင်းရဲလဲမရှိခဲ့တာကြောင့်ပြည်သူတယောက်ကကားလန်းရှင်းပေးနေခဲ့ပုံကိုမြမအလင်းသတင်းစာမှာဖော်ပြခဲ့တာကြောင့်ရင်ထင်းရဲတပ်ဖွဲ့အပေါ်ဝေဖန်မှုတွေရှိခဲ့ပါတယ်။အားနည်းတဲ့ဒါနာအညာမှာတရားမှန်တဲ့လူတော်လို့ဖက်တာလို့သူတို့နိုင်တော်ရဲ့ပြည့်ပြည့်ထားရတယ်။ညဉ့်ညံမှာတော့ဘူးသူကြီးပြည်သိမ်းနိုင်တဲ့ဒီနိုင်ငံရရဲ့အမောအားနည်းတဲ့ပိုင်းတွေကျွန်တော်တို့ဒီတော့ရတယ်ဒီနိုင်ငံကျွန်တော်များများပါကျွန်ညာပါလို့ဒီလိုထောက်ကြတာဒီနေရာရဲ့ထောက်ကြတာပြာပနာလို့ပြရမှာဆိုတော့လည်းဒီနေရာတစ်ခွက်ကိုလည်းသူသားခံစားပြီးအဝင်နေရာပဲ Facebook စာမျက်နှာတွေမှာလည်းရင်ထင်းရဲ့စာကားလန်ရှင်းပေးခဲ့တဲ့ပြည်သူကိုဖမ်းဆီးစစ်ဆေးတာတွေပြုလုပ်တယ်ဆိုတာမဟုတ်မှန်ကြောင်းကားလန်ရှင်းပေးခဲ့တဲ့သူကိုယ်တိုင်ကပြန်လည်ရှင်းပြခဲ့ပါတယ် Facebook စာမှာပါလေဖမ်းတာလို့စီရတယ်ဒီစာလည်းမဟုတ်ပါဘူးဒါလည်းတော့ဘယ်ရလဲတော့နာမည်လိပ်စာလို့ပြင်ကြောင်းကြပေးပါ Facebook ကိုတက်လာတယ်တော့ပါအမကြီးဒီရပြောတာအဲ့တော့အဲ့ဒီပြောတဲ့အချိန်မှာကောင်းနေကောင်းရတပ်ပြီကောင်းတဲ့ကောင်းကြီးပြေးကြတယ်ကောင်းတဲ့ကောင်းကြီးပြေးကြလာဟိုဘင်းတော့မတော်နဲ့မျိုးချော့ပြီးပေါ်နေတာဖမ်းတယ်နေမတော်နဲ့ဘင်းတို့ကပြေးနေတယ်အဲ့ဒီကောင်းကြီးကိုပြေးကြပါဘူးအဲ့ဒီကောင်းကြီးကိုပြေးနေရတပ်ပြီကောင်းတဲ့ကောင်းကြီးပြေးကြရင်ထင်းရဲ့တပ်ဖွဲ့တွေအပိုင်းမှာလည်းပြည်သူတွေအပေါ်ဝန်ဆောင်မှုပို့ပေးနိုင်မှုအတွက်လက်ရှိအားနည်းချက်တွေဖြစ်တဲ့တပ်ဖွဲ့ဝင်အင်အား၊ငွေအင်အား၊ဤပညာလိုအပ်ချက်စတာတွေဖြစ်တင်းသွားဖို့လိုအပ်နေသေးတယ်လို့လည်းသိရပါဗျ။ကျမလေးလေးမောင်မ